အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတင်ဆက်ပေးမှာကတော့ comment တစ်ခုကိုပခုံးမတင်မင်းတစ်ခါခွင့်ချင်မြင်ပြန်လို့ပြမယ်ဆိုတဲ့ရန်နီယာရဲ့သတင်းပဲဖြစ်ပါတယ်ရန်နီယာဒီရိုက်တာကလည်းလာမယ့်မေလ6ရက်နေ့မနက်အမေရိကန်နိုင်ငံမှာကျင်းပမယ့်ပွဲမှာကိတ်ရိုတိုလိုနဲ့ smashing crab lane ပွဲကစားရမှာဖြစ်ပါတယ်ရှောင်းပွဲမဆက်ချင်လို့ရန်နီယာကလာမယ့်ပွဲအတွက်သိချပြင်ဆင်ထားတဲ့လူသိရှိရပါတယ် အမေရိကန်ထိပ်သွားပြီးတော့ကွန်ထရက်အပါဝင်တခြားပီတီစီစီရီနဲ့ပါတောင်းရောက်လေ့ကျင့်ထားပါတယ်။ရန်နီယာရွေချက်ကတော့ငလာပိုင်းမှာပွဲထုတ်ပြီးခုနှစ်လပိုင်းလောက်မှာမစ္စတာဝိတ်ခဘကောက်ွယ်ပွဲထုတ်မယ်။အဲ့ဒါပြီးနှစ်ကုန်ပိုင်းလောက်မှာမာလီခင်နဲ့မကြည့်ပွဲပြန်ထုတ်ပြီးလိုက်ဟဲပီဝိတ်ခဘပြန်ယူမယ်တဲ့။မာလီခင်နဲ့ပြန်မတွေ့ခင်ဒီကြားထဲကပိုရိနိုင်မနိုင်စောင့်ကြည့်ရမှာ